ဒိုင်းနာ6ရောက်ရဲ့အင်းကြီး6မျိုးလုံးနဲ့ဟာဗာလေလိုက်ဖက်ရမှာပေါ့နော်ဒီအိုရှင်ဆုံးသဖြင့်ပုံပဲလုံးမှာပါမစ္စတာဒန်ကိုကြာလာတဲ့ခါကျတော့ကိုကိုပုံပြရနေအရန်ရှိလာပြီးတော့ elegant ဖြစ်ပြီးတော့ပိုလှလာကိုကလေးအောင်မြင်နေဆိုတော့မကြိုက်တဲ့မိဘမရှိပါတော့နော်ဒူမိုလို့ခလို့လဲဆိုတော့ဒီဇိုင်နာရှိုးဆိုတော့လေ now ဒီဇိုင်နာရှိုးက ready to wear လည်းဖြစ်တယ်ကွာအဲ့ဒါကြတော့ဒီဒီဇိုင်နာ6ယောက်လုံးအတွက်ကိုပိုစားပြုပြီးတော့ရှောက်ပေးရမယ် model လေးလေအဲ့တော့အင်းကြီးဒီဇိုင်နာ6ယောက်ရဲ့အင်းကြီး6မျိုးလုံးနဲ့ဟာဗာလေ live ဖက်ရမှာပေါ့နော်အဲ့အဲ့လိုမျိုးညှိနှိုင်းပြီးတော့ပေါ့အယိုးရှင်ဆုံးသဖြင့်ပုံပဲလုပ်မှာပါเนี่ยละครเซปုံเซบลูเบลลุเปลุเปอกုံไจเตดิละမျိုးสบิงชูชิเลอะนอกตวยเลมฉะทาละดิไอ้นี่ไหนเนี่ยไล่ได้สรแล้วดิตั่วละยังสินดีป่ะไอ้ยาเจ็ดเตเลดิโหอะเนี่ยสบิงกောက်เลเลอะเนี่ยลุเปดาละติชูเนี่ยละโอเดว่าอินเลอินเลชูอินเลชูมาสรชิเลอะเนี่ยสบิงกောက်เลโหมาปั้นดิละอายเนี่ยสรอเมเนอะเมียวส่งเนี่ยบะรอมาโหไม่ยอว่ะอเมียทุชะเนี่ยสรยังไจเตฮะดิอ่ะจ้ะรอအုံးနဲ့မျိုးစုံနဲ့လိုက်ပါသူတို့ကမော်ရယ်ကလာတာဆိုတော့လေအာမစ်ဆိုပေမဲ့လေသူကမော်ရယ်ကလာတာဆိုတော့ပုံစံမျိုးစုံကိုသူတို့ကလုံနိုင်တယ်လုံနိုင်တဲ့ခါကျတော့သူင်းပုံစံမရွေးဘူးတလိုင်းမဲမတော်ဘူးအပြောင်သိမ်းနေရတယ်ချမလားရှုပ်ဖွားမလားဟိုအရင်တော့ဆော့ကျင်းတော့ရှုပ်ရှုပ်ပွားပွားတွေအများကြီးလုပ်တယ်အဲ့လိုသူင်းတူးတက်မလားတော်တော်များများနဲ့လုံပေးမှုတွေတော်တော်များများနဲ့လည်းလိုက်ပါတယ်တီးတန်ကြီးတပုံစံနဲ့ဆိုတာမရှိဘူးပုံစံမျိုးစုံနဲ့လိုက်တယ်ဒါပေမဲ့အခုတည်းကသူကလုံအောင်ပုံပြီးလှပြီးတော့ဒါဟုတ်တယ်ပုံမိုက်သွားအဲပုံမိုက်သွားပေါ့လေလူကြီးလေးဖြစ်လာပါဘောเนาะအဲဟိုနည်းနည်းဟိုပါပေါ့ပုံပြီးတော့ elegant ဖြစ်လာအလားလေပြည့်စုံသွားဘူးเนาะအရင်တော့ငယ်တော့ငယ်သေးရပါအခုကျတော့အာနည်းနည်းဟိုပါအရွယ်တစ်ခုရောက်လာတဲ့ခါကျတော့နောက်ပြီးတော့သူဒါ model အသက်ကောမစ္စတာဒန်ကိုကြာလာတဲ့ခါကျတော့ကိုကိုပုံပြည့်ရနေအရန်ရှိလာပြီးတော့ဘလို့နေထိုင်နေတတ်ထိုင်တာအရန်ကြီးကိုကောင်းလာပါဘောနော်အာ elegant ဖြစ်ပြီးတော့ပိုလှလာအရန်မစောအရန်ဆဲဟဲ့လာဒီရောစွလာရဲ့အမစွပါဘူးလိမ္မာနဲ့သမီးလေးပါဒီနေ့ရောအရန်ကိုလိမ္မာနောက်တာอ๋ออย่างวันตาราบ่บาบิโกเนี่ยขึ้นได้ดูโกอเมียเปลี่ยนไปเกได้ดูตัวอเมียนั้นหัวบลูคอมเลยเงเงเร่อ่ะเล็ดต้วยละเลยสรอกตูดีโลမျိုးอยวยตะคู่ยောက်ได้เฉยมาออมเย็นละสรอกดิไซน์เนี่ยไม่ติวันตาราบ่ติมาโกคลีออมเย็นเลยสรอกไม่ใจได้มีบ่ไม่ใช่บ่เนาะအဲ့ဒီတော့အဲ့လိုမျိုးပေါ့နော်ဘုနာပြောသလိုပဲဘယ်တော့မှဒီမရွေးဘူးသဖြင့်ခုလုတ်ပေးသလိုမျိုးတည်းအမြဲတမ်းကြိုက်တယ်လုတ်ပေးသမျှကိုလည်းလက်ခံတယ်ပေါ့နော်အဲ့တော့ပြောင်းသွားတဲ့ဓာတ်သက်ဆာလို့ရှိရင်ကိုယ့်ကိုလုတ်ချစ်ပြီးတော့ကိုယ်နဲ့လိုက်မဲ့ဟာကိုရွေးပြီးလုတ်ပေးတာရမ်းတမ်းထားတယ်အဲ့လိုမျိုးပေါ့ဟုတ်ကဲ့စောင့်ကြည့်နေတာ